တော်သူမီးတို့အားလုံးမင်္ဂလာပါ best guy ပညာရေးကနေကြိုဆိုပါရစေဒီချိန်ကတော့တော်သူမီးတို့ကိုဒုတိယတန်းဘာသာစုံသင်ကြားပေးနေတဲ့ဒီချိန်တော်လေးတွေပဲဖြစ်ပါတယ်ဒီကနေ့ဒီချိန်တို့တွေသင်ကြားဘာသာရပ်ကသင်ခန်းစာတွေကိုဆက်လက်ပြီးတော့လေ့လာကြည့်အောင်เนาะကဲအဲ့တော့အရင်တစ်ချိန်ကဒီချိန်ကဒီနံပါတ်၄ရပုံလေးပေါ့เนาะအဲ့တော့ဒီစတူရန်လေးကိုဒီချိန်တို့ဒီမှာတရိကန်လေးလေးခုဖြတ်လိုက်တယ်အဖြတ်လိုက်ပြီးတော့ဒီမှာတောင်းဝန်တရိကန်လေးရလာတယ်ဆိုတဲ့အထိအတူပြုတ်ခဲ့ပြီးသားဟုတ်လားเนาะအဲ့ဒီချိန်ဘာလောက်ခိုင်းတာလဲဟုတ်တယ်အဲ့ဒီတရိကန်လေးခုကိုသုံးပြီးခါကြမှာကျေတို့တောင်းမန်စတူကန်နေတောင်းမန်တရိကန်နေပြီးတော့တခြားတသားမျိုးတို့ကြိုက်တဲ့ပုံလေးလောက်ခိုင်းထားတာဟုတ်ပြီနော်အဲ့တော့ကိုဘလူပုံလေးရလာလေကဲကြည့်ကြရအောင်နော်ကဲအဲ့တော့တောင်းသမီးတို့ရလာတဲ့ပုံလေးကြီးဟုတ်လားကိုရဲ့အိမ်မှာရှိလူကြီးတွေနဲ့ပြကြည့်လို့ရရပေါ့နော်မဟုတ်ရင်လည်းဒါတချို့တို့အတန်းတက်တဲ့တသားမျိုးဆိုရင်လည်းဒါအတန်းမှာပြရမယ်ပေါ့နော်အဲ့တော့တချို့တို့ပထမအဦးဆုံးတောင်းမန်စတူကန်လေးလောက်တော့ကဲဘလူလောက်ကြလဲတောင်းသမီးတို့လောက်တဲ့ပုံနဲ့တချို့လောက်တဲ့ပုံနဲ့တူလားကြည့်အောင်နော်ကဲဒီမှာတချို့ကတောင်းမန်တရိကန်လေးနှစ်ခုဒီမှာအရင်ဆက်လိုက်တယ်။ကဲတောင်းမန်တရိကန်ဖြစ်သွား။ sorry တောင်းမန်စတူကန်ဖြစ်သွားပြီလား။ဒါဆိုအခုကဒါဘာပုံလို့ခေါ်မလဲ။ဟုတ်တယ်ဒီမှာအနာလေးနာလုံးတည်ညီညီလေးဖြစ်နေတဲ့အတွက်သူ့ကိုဘာလို့ခေါ်လဲ။အင်းစတူရမ်းမဲရှိသေးတယ်။ဟုတ်ပြီနော်။ဒီချေလို့လုပ်ချင်တာကတောင်းမန်စတူကန်။ဒါဆိုဘလို့ဆက်လုပ်ရင်ကောင်းမလဲ။တောင်းသမီးတို့ဘလို့လုပ်ထားကြလဲ။တောင်းမန်စတူကန်ဖြစ်ဖို့ဆိုရင်အနာလေးဘလို့ဖြစ်ရမလဲ။ဟုတ်တယ်เนาะစတူရန်နဲ့တောင်းမန်စတူကန်တိတောင်းမန်ဖြစ်တာချင်းတော့အတူတူပဲသို့တော့တောင်းမန်စတူကန်ကအဲအနာကြီးကအရှိကြီးပဲဟုတ်ပြီเนาะတကြောက်တစ်ချေကနောက်ထပ်ထပ်ပြီးတော့ဒီလိုလေးဆက်လိုက်တယ်ဟုတ်လားကဲဒါဆိုရင်ဒီမှာတောင်းမန်စတူကန်ဖြစ်ဖို့ဆိုရင်အခုတစ်ချေကပေါ့เนาะဟိုဘက်မှာရှိတဲ့ဒီတောင်းမန်တရိကန်လေး၄ခုကိုဒီလိုမျိုးလေးဆက်လိုက်တယ်ဟုတ်ပြီเนาะသတိပြီးတော့ down light ဆက်လေးရတယ်အခုလိုလဲလိုက်เนาะအလျားလိုက်ဆက်လေးရတယ်ဟုတ်ရဲ့လားဟုတ်ပြီကဲဒါဆိုရင်နောက်ထပ်တစ်ခုเนาะနောက်တစ်ခုကြာဘာလုပ်ခိုင်းတာလဲအဲတောင်းမန်တရိကန်ပုံစံဆက်ခိုင်းတာဟုတ်ပြီเนาะကဲဘယ်လိုဆက်ထားကြလဲကဲကြည့်ရအောင်ဒီချက်ဆက်တယ်ပေါ့အဲဒီပါဒီချက်တောင်းမန်တရိကန်လေးတစ်ခုကြာလိုက်တယ်တသားမျိုးတော့ကိုကစာပြက်ဖြတ်ပြီးတော့ဟိုနာထဒီနာဆက်ဆက်ကြည့်မှာပေါ့เนาะကဲဒါဆိုဒီမှာဒီချက်ဆက်လိုက်တယ်ကဲဘာလေးရပြီလဲဒါအလဲခေါင်းတသားမျိုးတို့ဒီချက်ကနည်းနည်းလေးခွဲထားเนาะမြင်သာအောင်လို့ဟုတ်လားတကယ်တော့တတော်သူတွေတော့ပူပူလေးဆက်လေးရတယ်ဟုတ်လားเนาะအဲဒီမှာဆိုလို့ရှိရင်ဘာလေးရလဲအဲတရိကန်လေးတော့ရလာပြီ။သူကနှစ်ရွက်ပဲ။နော်ဒီမှာတောင်းမန်တရိကန်လေးနှစ်ခုပဲသုံးရသေးတယ်နော်။ဆောနာဖြတ်လိုက်တဲ့အဖြတ်ပိုင်းလေးတွေနှစ်ခုပဲသုံးရသေးတယ်။ဟုတ်ပြီနော်။တောင်းမန်တရိကန်ရပြီလားကြည့်ပါအောင်။တောင်းလေးလိုက်ကြည့်ပါအောင်။တောင်းမန်ပါပြီလား။မပါသေးဘူးနော်ဒီမှာကြင်ကျင်းလေးပဲရှိသေးတယ်။ဆိုတော့ဘယ်လိုဆက်လုပ်ကြရင်ကောင်းမလဲ။တောင်းမန်တရိကန်ဖြစ်ဖို့ဆိုရင်ကဲဘာလို့လဲ။ဒါဆိုဒီချက်ဒီမှာစိမ်မန်းတဲ့တောင်းမန်တရိကန်လေးဆွဲလိုက်ပြီပေါ့။ဟုတ်ပြီနော်။ကဲအဲ့တော့အဲ့ဒီတောင်းမန်တရိကန်လေးအခုဒီချေတို့ကဒီလိုပုံစံလေးရနေပြီဟုတ်လားဒီမှာဒီအောက်ပိုင်းကပုံစံလေးရနေပြီနော်အဲ့ဒါဒီအပေါ်ပိုင်းလေးရအောင်ဒီချေတို့ထပ်ပြီးတော့ဆက်မှာပေါ့သဘောပေါက်လားနော်ကိုကဒီတိုင်းမလုပ်တတ်ဘူးဆိုရင်တအားသမီးတို့ကကိုယ့်ရဲ့စိတ်ကူးတွေကပုံချမ်းလေးအရင်စဉ်းစားပြီးတော့မှအဲ့ပုံချမ်းလေးရအောင်ဆက်ကြည့်ပေါ့နော်ဒီအစောနာတောင်းမန်ဒီစတုကန်ဆိုလေဒီလိုပဲတောင်းမန်စတုကန်ဆိုဒီလိုလေးဖြစ်ရမယ်ဒီလိုလေးဖြစ်ရမယ်ကိုစိတ်ကူးတဲ့ဆွဲပြီးခါမှာအဲ့ထဲမှာတရိကန်လေးတွေဘယ်လိုထဲမလဲပေါ့နော်အဲဒါမျိုးတသားမင်းပြန်စဉ်းစားကြည့်မယ်အဲဒါဆိုဒီလိုမျိုးကိုရဲ့စိတ်ကူးထဲမှာပေါ်လာမှာပေါ့ဟုတ်လားအဲဒီလိုမျိုးပေါ့နော်အဲအဲ့လိုမျိုးပုံချမ်းလေးစဉ်းစားပြီးမှဆက်တော့ခါကြတယ်ဟုတ်ကိုအုံနောက်ကဟိုရာဖြစ်တာပေါ့နော်မဟုတ်ဘဲနဲ့ဒီတိုင်းစက်ကူတွေအချင်းချင်းလိုက်ဆက်လေးရပါတယ်နော်တူတူပါပဲကဲဟုတ်ပြီဒါဆိုဘလို့ဆက်ဟုတ်တယ်ဒါလေးရလာပြီးတော့ခြေတို့ကဒီဘေးလေးမှာလဲအဲတရိကန်လေးတွေ့လားအဲဒီမှာတရိကန်လေးအဒီလေးကိုပေါင်းလိုက်တော့တောင်းမန်တရိကန်ဖြစ်ပြီလားဟုတ်တယ်ဘင်းသားလေးမှာဒီမှာ1000 2000 3000ဟုတ်ပြီနော်အဲ့3000နဲ့ကဘယ်ဟာကတောင်းမန်လဲဟုတ်တယ်ဒီတောင်းလေးဟုတ်ပြီနော်ဒီမှာဒီနာလေးဒီမှာတောင်းမန်လေးကြာနေတွေ့လားနော်အဲဒီလိုမျိုးလေးအဲ့လိုပဲတသားမျိုးတို့ဒီတခြားသောပုံတွေလဲနော်အဲ့တော့ဆက်ကြည့်ပြီးတော့အိမ်ရလူကြီးနဲ့ကစားကြည့်ကြာလာပြောစရာကောင်းတယ်နော်ကဲဟုတ်ပြီဒါဆိုရင်ဒီချေတို့ဒီနေ့သင်ခန်းစာလေးသွားလိုက်မယ်เนาะဒီနေ့သင်ခန်းစာလေးမစခင်မှာဒီချေကဒီမှာပုံလေးတွေပေးထားတယ်ကဲတသားမျိုးကြည့်ပါအောင်ပုံထဲမှာဘာတွေတွေ့လဲရေကန်ကြီးရှိတယ်เนาะဒီမှာသစ်ပင်လေးတွေရှိတယ်ပြီးတော့ငှက်ကလေးတွေရှိတယ်ဒါလေးရောဘာလို့ထင်လဲအဲဘဲလေးတွေရှိတယ်ပြီးတော့ဒါလေးရောအဲဖားလေးတွေရှိတယ်ပြီးတော့ဒါလေးရောဟုတ်တယ်ပန်းလေးတွေရှိတယ်ဟုတ်ပြီနော်ဒါဆိုရင်တားလို့သမီးတို့ဒီချေကဘာလို့ခိုင်းမလဲဆိုတော့ပထမအဦးဆုံးရေးတွက်ခိုင်းမယ်ဟုတ်ပြီနော်ကဲနံပါတ်ကကြီးတားမီးတို့ရေးဒီထဲမှာဖားဘယ်နှကောင်ရှိလဲဒီချေကိုရေးပေးပါဖားလေးတွေဘယ်နှကောင်ရှိလဲဒီမှာ1 2 3 4 5 6 9 8ဘယ်နှကောင်လဲ8ကောင်ဟုတ်ပြီနော်ကဲဒါဆိုရင်နောက်ထပ်ပန်းပွင့်လေးတွေဘယ်နှပွင့်ရှိလဲကြည့်ပေးပါဦးပန်းပွင့်လေးတွေဘယ်နှပွင့်ရှိလဲဒီမှာ
ဟုတ်တယ်ဒီမှာ2 3 4အဲဒီမှာ5 6 7 8 9 10 11 12ဘယ်နှပွင့်လဲဟုတ်တယ်12ပွင့်ကဲဟုတ်ပြီဒါဆိုရင်နောက်ထပ်ဘဲလေးတွေဘယ်နှကောင်းရှိလဲကြည့်ပေးပါဘဲလေးတွေဟုတ်တယ်ဒီဘက်မှာက5កောင်ဒီဘက်မှာက5កောင်အဲတော်တော်များများတကောင်ချင်းရေးလဲရတယ်အခုဒီချိန်ပြောလိုက်တာဘယ်လိုရေးလိုက်တာဟုတ်တယ်ဒီဘက်က5កောင်နဲ့ဒီဘက်က5កောင်နဲ့ပေါင်ဟုတ်လားအဲဒီလိုမျိုးရေးလဲရတယ်ကြိုက်သလိုပေါင်တော်တော်များများဘယ်လိုရေးလဲတော့မသိဟုတ်လားနော် sorry အဲဒီမှာဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင်ရေတို့ဘဲလေးတွေ10កောင်ရှိတယ်ကဲဟုတ်ပြီလဲဆိုငှက်ကလေးတွေဘယ်နှကောင်ရှိလဲရေးပေးပါဦးငှက်ကလေးတွေ1 2 3 4 5 6 7 8 9ဘယ်နှကောင်လဲဟုတ်တယ်9កောင်ကဲဟုတ်ပြီဒါဆိုနောက်ထပ်နောက်တစ်ချက်တော့ဟိုဘက်ကပုံလေးသွားကြည့်မယ်ပေါ့နော်ဟိုဘက်မှာလည်းပဲပန်သီးလေးတွေဘယ်နှလုံးလဲယုံလေးတွေဘယ်နှကောင်လဲပူပေါင်းလေးတွေဘယ်နှလုံးလဲတသားမိမိတို့ကကိုယ့်ရဲ့ပုံလေးထဲကနေကြည့်ပြီးတော့မှကဲရေးကြည့်ပါပန်သီးလေးဘယ်နှလုံးလဲဒီမှာ1 2 3 4 5 1 2 3 4 5ဘယ်နှလုံးလဲဟုတ်တယ်အလုံး20ဟုတ်ပြီနော်ကဲဒါဆိုပူပေါင်းလေးတွေဘယ်နှလုံးလဲရေးပေးပါဟုတ်တယ်ဆက်နှလုံးကဲဒါဆိုနောက်ယုံလေးတွေဘယ်နှကောင်ရှိလဲဘယ်နှကောင်ရှိလဲဟုတ်တယ်15ကောင်ရှိရေဟုတ်ပြီနော်ကဲဒါဆိုရင်တသားမိမိတို့ဒီချိန်တော့ဒီပုံတပုံကြီးလိုက်တဲ့အခါမှာဟုတ်လားရေးတဲ့အခါမှာအကြာကြီးပဲရေးနေရတယ်နော်တကောင်နှစ်ကောင်သုံးကောင်လေးကောင်အဲ့လိုမျိုးအကြာကြီးရေးနေရတယ်အဲ့လိုဒီချိန်ကမရေးချင်တော့ဘူးဟုတ်ပြီနော်မြည်ချင်းတော့ဒါဆိုဒီချင်းတို့မြန်မြန်လေးသိချင်တယ်ပေါ့နော်အဲ့လိုတကောင်ချင်းမရည်ပဲနဲ့ဘယ်လိုရင်ရမလဲစဉ်းစားပေးပါအောင်အစွမ်းတော့အဲ့လိုမျိုးဒီမှာဖားတွေကိုတကောင်နှစ်ကောင်သုံးကောင်အဲ့လိုမရည်ပဲနဲ့ဒီချင်းကမြန်မြန်လေးအဲ့ထက်နည်းနည်းလေးမြန်ချင်တယ်ပေါ့နော်ဘယ်လိုရင်ရမလဲစဉ်းစားကြည့်ပါအောင်ဥမာငှက်တွေဆိုလဲအဲ့လိုပဲတကောင်နှစ်ကောင်သုံးကောင်မရည်ချင်ဘူးဘယ်လိုလုပ်ရင်ကောင်းမလဲပန်းတွေဆိုလဲတပွင့်နှစ်ပွင့်ချင်းမရည်ချင်ဘူးတပွင့်ချင်းမရည်ချင်ဘူးနည်းနည်းလေးမြန်အောင်လုပ်ချင်တယ်ဘယ်လိုလုပ်ရင်ကောင်းမလဲကဲတအားတို့တို့ဘယ်လိုရည်လို့ရသည်လဲစဉ်းစားကြည့်ပါအောင်ကိုစဉ်းစားလို့ရတဲ့အဖြေကိုပေးရလူကြီးကိုပြောပါ ဟုတ်ပြီနော်ကဲဟုတ်ပြီဘလူကြီးမှာလဲဟုတ်တယ်ဒီမှာကြည့်တချေတို့ဒီမှာအုပ်စုလေးတွေအုပ်စုလေးတွေ့လားဒီမှာအဲဖားလေးဆိုလဲဒီမှာဒစုလေးစုထားတယ်အဲဒစုမှာဘယ်နှကောင်လဲအဲနှစ်ကောင်ဒီမှာလဲနှစ်ကောင်ဒီမှာလဲနှစ်ကောင်ဒီမှာလဲနှစ်ကောင်အဲ့တော့တအုပ်စုတိုင်းတအုပ်စုတိုင်းမှာအရေးအတွက်တူနေလို့ရှင်တချေတို့ကအဲ့လိုအုပ်စုလိုက်လေးတွေရေးရရတယ်ဟုတ်လားဒီဆိုဘလူကြီးမှာဒီမှာ2 4 6 8ဟုတ်လားတသားမိတို့ငယ်ငယ်တုန်းကအဲ့ဒါတွေသင်ခဲ့ဘူးလေဟုတ်50 55 20အဲ့လိုမျိုး2 4 6 8အဲ့လိုမျိုးရေးရပေါ့ဟုတ်ပြီနော်ကဲဒါဆိုရင်အဲ့ဒါတွေဒီချေတို့ဘာလို့ခေါ်လဲဆိုတော့အုပ်စုလိုက်အတွက်တယ်လို့ပြောတယ်ဟုတ်ပြီနော်ဘလို့အတွက်တာလဲအုပ်စုဖွဲ့ပြီးတော့ရေးတာဟုတ်ပြီနော်ကဲဒါဆိုရင်တသားမိတို့ဒီချေတို့အဲ့လိုနီလေးနဲ့ရေးကြည့်ရအောင်ကဲဒီမှာအုပ်စုတစုမှာဖားလေးဘယ်နှကောင်ရှိလဲအဲဒီမှာနှစ်ကောင်ရှိတယ်ဟုတ်ပြီနော်ကဲဒါဆိုရင်ဒီမှာအုပ်စုလေးတွေဘယ်နှစုလဲ1 2 3 4 စုဟုတ်လားကဲဒါဆိုရင်အုပ်စုလေး4စုရှိတဲ့အတွက်ကြောင့်ဒီချေတို့ဒီရေးတဲ့အခါမှာဘယ်လိုရေးမလဲဆိုတော့2 2 2 2ဆိုပြီးတော့4ကရေးသွားမယ်ပေါ့ဟုတ်ပြီနော်အဲဒီမှာက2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 ဟုတ်လားအဲ့တော့ဒီမှာရေးသွားမယ်2 4 6 8ဟုတ်လားအဲဒီလိုမျိုးရေးသွားမယ်ဒါဆိုစုစုပေါင်းဘယ်လောက်လဲအဲ၈ကောင်ဟုတ်ပြီနော်အုပ်စုလေးနဲ့ရေးလိုက်တာနော်တကောင်ချင်းမဟုတ်ဘဲနဲ့တအုပ်စုမှရှိတဲ့အကောင်ရေးတွက်နဲ့2 4 6 8ဒီလိုရေးသွားတာဟုတ်ပြီကဲဒါဆိုနောက်တစ်ခုဒီမှာပန်းပွင့်လေးတစ်ပွင့် sorry ဒီမှာအုပ်စုတစုမှတဲ့ပန်းပွင့်ဘယ်နှပွင့်ရှိလဲဒီမှာကွက်လက်ပွင့်ရှိပြီတော့တဲ့အုပ်စုကကွက်လက်စုရှိပါတယ်တဲ့ကဲပန်းပွင့်လေးဘယ်နှပွင့်ရှိလဲဟုတ်တယ်အုပ်စုလေးတစုမှဒီမှာပန်းပွင့်လေးတွေ4ပွင့်စီ4ပွင့်စီရှိတယ်ဟုတ်ပြီနော်ဒါဆိုဒီချက်ရေးလိုက်မယ်ပန်းပွင့်လေးက4ပွင့်ဒါဆိုရင်နဲ့အုပ်စုလေးကဘယ်နှစုရှိလဲဟုတ်တယ်အုပ်စုကဒီမှာ2စု2စု3စုဟုတ်ပြီနော်အုပ်စုလေး3စုအဲ့ဆိုပန်းပွင့်အားလုံးကိုသိချင်တယ်ဒါဆိုသားသမီးတို့ဒီမှာဒီမှာက4ပွင့်ဒီမှာက4ပွင့်ဒီမှာက4ပွင့်အဲ့ဆိုဘယ်လိုရေးမလဲဟုတ်တယ်နောက်တစ်ချက်တော့အစောနာလိုမျိုး1 2 3 4အဲ့လိုရေးမဟုတ်တော့ဘဲနဲ့နော်အစောနာပြောသလိုပေါ့2 4 6အဲ့လိုမျိုးတစ်ချက်တော့ပေါင်းသွားမှာနော်ဥမာဒီမှာ2 2 2 2 2ကို4ရဲဟုတ်ပြီနော်ပြီးတော့2နဲ့2နဲ့ပေါင်းတော့4 4နဲ့2နဲ့ပေါင်း6 6နဲ့2နဲ့ပေါင်း8အဲ့လိုပေါင်းသွားမှာအခုလည်းအဲ့လိုပဲ4 3ကဖြစ်တဲ့အတွက်ကြောင့်မို့တချို့တို့ဒီမှာ4နဲ့4နဲ့ပေါင်း8 8နဲ့4နဲ့ပေါင်းအဲ12ဒါဆိုအလုံးပေါင်းဘယ်လောက်ရှိလဲဟုတ်တယ်ပန်းပွင့်အလုံးပေါင်း12ပွင့်ရှိတယ်အဲအစောနာထက်ဆိုင်တားပြီးတော့မြန်လာတာတွေ့လိမ့်မယ်ဟုတ်လားနောက်အစောနာလို့2ပွင့်2ပွင့်3ပွင့်4ပွင့်လို့ရေးနေရတဲ့ဆိုင်အုပ်စုတစုကိုကြည့်လိုက်ဟော4ပွင့်
ဟုတ်လားအများကြီးပေါ့ဒီပန်းတွေအများကြီးတန်းကြည့်ရတဲ့ဆိုင်ရင်ကိုယ့်ရဲ့မျက်စိထဲမှာကိုမြင်နိုင်လောက်တဲ့ပမာဏပေါ့နော်သာမီးဟုတ်လားမလေးဝင်ဆိုလေးဝင်ကိုမျက်လုံးထဲမှာမြင်လိုက်တယ်အဲ့လေးဝင်ချင်းလေးဝင်ချင်းပြန်ပေါင်းလိုက်တာကပိုပြီးမြန်တာပေါ့နော်အုပ်စုဖွဲ့ပြီးရှိတာပိုမြန်တာပေါ့ရမယ်နော်ကဲဟုတ်ပြီဒါဆိုဘဲလေးတွေကိုရည်ကြည့်ရအောင်ကဲဘဲလေးတွေနော်အုပ်စုတစုမှာဘဲဘယ်နှကောင်ရှိလဲငါးကောင်စီရှိတယ်ဟုတ်ပြီနော်ဒါဆိုရင်အုပ်စုတစုမှာဘဲကငါးကောင်ရှိတယ်ကဲအုပ်စုလေးဘယ်နှစုရှိလဲတစု၂စုဟောပြီနော်အုပ်စုလေးက၂စုကဲဒါဆိုရင်ဘဲအလုံးကိုသိချင်တယ်ဘယ်လိုလုပ်မလဲဟုတ်တယ်အဲ့တော့ဒီတစုမှာဒီချင်အနေရောင်လေးပဲသုံးလိုက်မယ်ဒီတစုမှာ၅កောင်ဒီတစုမှာ၅កောင်အဲ့တော့ဘယ်လိုလုပ်မလဲဟုတ်တယ်အဲ့ဒီ၅၅ချင်းပေါင်းလိုက်တော့၁၀កောင်သဘောပေါက်လားရမယ်နော်ဒီမှာအုပ်စုလေးတွေဖွဲ့ရတော့ဒီချင်တို့ပို့ပြီးတော့လွှဲတာပေါ့ဟုတ်လားကဲဟုတ်ပြီဒါဆိုရင်တသားမိမိတို့ကဒီဘက်ကပုံလေးထဲမှာရှိတဲ့နော်ရုံလေးတွေငှက်ကလေးတွေပန်းလေးတွေကိုလည်းအုပ်စုဖွဲ့ပြီးတော့ရေးပေးပါဟုတ်ပြီကဲဒါဆိုအုပ်စုဖွဲ့ပြီးရေးကြည့်ကြရအောင်အရင်ဆုံးပန်းလေးလေးကိုရေးကြည့်မယ်ကဲပန်းလေးလေးတွေအုပ်စုတစုမှာဘယ်နှလုံးရှိလဲ၅လုံးရှိတယ်ဟုတ်ပြီနော်ဒါဆိုရင်တစုမှာ၅လုံးဒါဆိုဒီမှာတချက်တစုဆိုတဲ့ပုံစံလေးနဲ့ဒီမှာရေးလိုက်ပြီပေါ့နော်ဒီမှာအုပ်စုလေးတစုမှာ၅လုံးကဲဒါဆိုအုပ်စုလေးတွေဘယ်နှစုလဲဒီမှာတစု၂စု၃စု၄စုဘယ်နှစုလဲအဲ၄စုဒါဆိုရင်ဒီချက်က၅လေးဘယ်နှစုလဲဟုတ်တယ်၄စုရမယ်နော်ဒါဆိုရင်အဲ့၅လေး၄စုကိုဒီချက်ဒီလိုလေးရေးလိုက်မယ်အဲဒီမှာ၅လေး၄စုဒါဆိုရင်အစောနာလေးမျိုး1နဲ့3လေးကြီးမရေးဘဲနဲ့ချေလို့ဘယ်လိုရေးမလဲဟုတ်တယ်၅နဲ့5နဲ့ပေါင်း30 30နဲ့5နဲ့ပေါင်း55 55နဲ့5နဲ့ပေါင်း20အဲဒါဆိုပန်းဒီအလုံးပေါင်းဘယ်လောက်လဲ20အစောနာလေးတားပြီးတော့20ရတာပဲအတူတူပဲဟုတ်ပြီနော်အဖြေရတာချင်းအတူတူဒီချေတို့ကမြန်တဲ့နီးပေါ့နော်ပို့ပြီးတော့အခုနီးလန်းလေးကမြန်လာတယ်အစောနာလို့တလုံးချင်းရရည်နေတော့ကြာတယ်ဟုတ်ပြီနော်တအုပ်စုစီမှာအရေးအတွက်ချင်းတူနေတယ်၅လုံးချင်းတူနေချေတို့ဒီအစုံတော့အလိုမျိုး၅ခု၅ခု၅ခု၄ကပါတယ်၄အုပ်စုပါတယ်အဲ့တော့၅ကို၄ကပေါင်းလိုက်တယ်20ဟုတ်ပြီနော်50 55 20ဒီလိုပေါင်းသွားတာ50 55 20အေးရနော်ဟုတ်ပြီကဲဒါဆိုရင်နောက်တစ်ခါဒီချေကိုဗာလေးရည်ပေးမလဲဆိုဒီတစ်ခါယုံလေးတွေရည်ပေးပါယုံကဲယုံလေးရည်ပေးပါကဲဘယ်လောက်အောင်ရှိမလဲဟုတ်တယ်တအုပ်စုမှာ3កောင်အဲဒီမှာအုပ်စုလေးဘယ်နှစုလဲလိုက်ကြည့်မယ်1 3 4 5ဟုတ်ပြီเนาะအစွန်းသားမျိုးဒီမှာ3ကိုဘယ်နှခါပေါင်းရမလဲဟုတ်တယ်3ကို5ခါပေါင်းရမယ်သဘောပေါက်တယ်เนาะဒီမှာ3 3 3 3 3 3ကို5ခါပေါင်းရမယ်ကဲဒါဆိုပေါင်းကြည့်ရအောင်3နဲ့3နဲ့ပေါင်းတော့6ဟုတ်ပြီเนาะဒီချက်ပေါင်းပြီးတဲ့ဟာလေးတွေဖြတ်သွားလိုက်မယ်3နဲ့3နဲ့ပေါင်း66နဲ့3နဲ့ပေါင်း9 9နဲ့3နဲ့ပေါင်း12 12နဲ့3နဲ့ပေါင်းဟုတ်တယ်15သဘောပေါက်လားရမနော်ဒါဆိုဒီချေတို့ကဒီလိုမျိုးလေး3 6 9 12 15အဲ့လိုတက်ဆင်ချင်းပြီးတက်ဆင်ချင်းပေါ်တော့ချေတို့ပေါင်းပြီးတော့အဖြေလေးရသွားတယ်နော်3 6တန်းကြီးတန်းကနေအဖြေကိုမသိဘူးဆိုသာသာပြီးတော့အဲ့လိုမျိုးတက်ဆင်ချင်းပေါင်းလို့ရတယ်3နဲ့3နဲ့ပေါင်း6 6နဲ့3နဲ့ပေါင်း9 9နဲ့3နဲ့ပေါင်း9ဆိုတော့ဒီမှာ30ဒီဘက်မှာ2ဆိုတော့အဲ12 12နဲ့3နဲ့ပေါင်းဆိုတော့2နဲ့3နဲ့ပေါင်း5 15အဲအဲ့လိုမျိုးလေးတက်ဆင်ချင်းပေါင်းသွားမှာသဘောပေါက်လားเนาะအုပ်စုလိုက်လေးအုပ်စုလိုက်လေးတွေပေါင်းသွားမှာပေါ့เนาะအစွမ်းနာလို့တကောင်ချင်းတကောင်ချင်းရေးသွားတာမဟုတ်တော့ဘဲနဲ့ဒီချေတို့ဒီအုပ်စုတစုမှာရှိတဲ့အကောင့်အရေးအတွက်ချင်းအကောင့်အရေးအတွက်ချင်းပေါင်းပေါင်းသွားမယ်ဒါဆိုရင်တူတူပဲအစွမ်းနာထက်တကောင်ချင်းရတဲ့ဆိုင်ရင်မြန်လာမယ်ဟုတ်ပြီเนาะကဲဟုတ်ပြီဒါဆိုရင်တသားမိမိတို့ဒီအစောနှောင်းကပုံလေးမှာရှိတဲ့ငှက်ကလေးတွေကိုရေးပေးပါအောင်ငှက်ကလေးတွေဒီမှာနော်အဲ့လိုအဲ့ငှက်ကလေးတွေကိုအခုလိုအုပ်စုဖွဲ့ပြီးတော့ရေးပေးပါဘယ်လိုရေးမလဲဟုတ်တယ်ဒီမှာ3កောင်ဒီမှာ3កောင်ဒီမှာ3កောင်အဲ့ဒါဒီမှာ3 3 3ပေါင်းမယ်ကဲဘယ်လိုရေးဘယ်လောက်ရမလဲ3နဲ့3နဲ့ပေါင်းတော့6 6နဲ့3နဲ့ပေါင်းတော့9ဒါဆိုငှက်အလုံးပေါင်းဘယ်နှកောင်လဲအဲကိုကောင်သဘောပေါက်လားရမယ်နော်အဲအဲ့လိုမျိုးလေးတွေအုပ်စုဖွဲ့ပြီးရေးတဲ့ခါမှာတချို့တို့မြန်လာတာကိုတွေ့ရတယ်ဟုတ်ပြီနော်ကဲဒါဆိုရင်ဒီတစ်ခါဒီချက်ကိုဘူပေါင်းလေးတွေရေးတွက်ပေးပါဦးကဲဒီချက်ဒါလေးဖြတ်ပလိုက်တော့မယ်ဘူပေါင်းလေးတွေရေးတွက်ပေးပါကဲဘူပေါင်းလေးတွေဒီမှာဘူပေါင်းလေးတွေအုပ်စုတစုမှာဘယ်နှလုံးရှိလဲ3လုံးအဲဒီအုပ်စုမှာဘယ်နှလုံးရှိလဲ5လုံးဒီအုပ်စုမှာဘယ်နှလုံးရှိလဲ
လေးလုံးတွေ့လားအုပ်စုတစုတစုမှာပါနေတဲ့အရေးအတွက်ချင်းတူလားအဲမတူဘူးအဲ့လိုမတူရင်ဒီချိန်တော့ပေါင်းလို့မရဘူးဟုတ်ပြီနော်တုပ်စုတုပ်စုတုပ်စုမှာအရေးအတွက်ချင်းမတူနေတော့3 3ပေါင်းဟုတ်လားအစွန်တော့အဲ့လိုမျိုးချိန်တော့3နဲ့3နဲ့ပေါင်း6 6နဲ့3နဲ့ပေါင်း9ဆိုပြီးတော့မှ3 6 9ဒါမှမဟုတ်လဲ2 4 6 8အဲ့လိုဇက်တိုက်တွေပေါင်းသွားလို့မရဘူး9 10 15မတူနေတဲ့အခါအဲ့လိုကြီးပေါင်းလို့မရဘူးနော်အဲ့ဆိုဘယ်လိုလုပ်ရင်ကောင်းမလဲကဲစဉ်းစားပေးပါဦးဘလူးလုံရင်ကောင်းမလဲတူအောင်ဒီချေတို့ပေါ့နော်ဒီအုပ်စုတစုစီမှာတူအောင်ပေါင်းခြင်းနဲ့ဘလူးလုံရင်ကောင်းမလဲဘလူးလုံရင်ကောင်းမလဲသာမီးတို့စဉ်းစားပေးပါဟုတ်တယ်သာသမီးတို့အများကြီးစဉ်းစားလို့ရတယ်နော်ဒီနေရာမှာဟုတ်လားနီလန်းတို့အများကြီးစဉ်းစားလို့ရတယ်ဒီမှာသူကအများဆုံးဂိမ်းနဲ့စဉ်းစားမယ်ငါးလုံးပေါ့ဒါဆိုဒီချေတို့ငါးလုံးတူအောင်စုလိုက်မယ်ဟုတ်ပြီနော်ဒါဆိုဒီမှာလေးလုံးရှိနေတော့သူ့စီကိုဒီချေတို့ငါးလုံးပြည့်အောင်သူ့ရဲ့တစ်လုံးလေးသွားပို့လိုက်တယ်เออตัวอ่ะถ้าบาซุดาสวยงาลงผิดตาอีปอเนาะอะซุตัวอ่ะตะลงนี่เปี่ยวตาแล้วตู้มาบะนะลงเจนมาเอ2ลงเจนมั้ยหอบีเนาะแล้วสวยดีอ่ะงาดีอ่ะงาป้องเนาะบลาวตออืม30 30เนี่ยดิแบบมาปูเนี่ย1เนี่ยป้องเนาะเออ12หอบีเนาะไอ้หลอป้องโหลเลยยาได้ดาดิบาเนี่ยหมูดีไล่เลยสุดแล้วดิเชโรအများဆုံး၅လုံးတူအောင်လှုပ်လိုက်တာဒါပေမဲ့အားလုံးကြီးတော့တူအောင်လှုပ်လို့မရဘူးရာသမျှလှုပ်ပြီးတော့ကြံတဲ့ဟာလေးနဲ့ပေါင်းလိုက်တာပေါ့ဟုတ်ပြီနော်ကဲဒါဆိုရင်အဲ့လိုမဟုတ်ဘူးနောက်တနည်းဒီချေတို့ဒီတစ်ခါနော်တူအောင်လှုပ်မယ်ဆိုတာဖြစ်တဲ့အတွက်ကြောင့်တသားမီးမျိုးကပေါ့နော်အားလုံးတူရင်တော့လေဒီချေတို့လှုပ်လို့ရတယ်နော်အခုလိုမျိုးအစောနောက်ပြောသလို၅၅တူအောင်လှုပ်လိုက်ရတယ်ကဲဒါဆိုရင်နောက်ထပ်ကဘယ်လိုတွေတူအောင်လှုပ်လို့ရသေးလဲ၅လုံးမဟုတ်ဘဲနဲ့တခြားဘာတွေတူအောင်လှုပ်လို့ရသေးလဲစဉ်းစားကြည့်ပါဦးဘလူးလုံးလို့ရသေးလဲဟုတ်တယ်လေးလုံးချင်းတူအောင်လုပ်လို့လည်းရတယ်ကဲဘလူးလုံးမှာလဲဟုတ်တယ်ဒီဘက်မှာကလေးလုံးဟုတ်ပြီဒါဆိုသူ့ကိုလေးလုံးဒီမှာသူ့မှာဘယ်လောက်ရှိလဲ၅လုံးရှိတယ်ဒါဆိုလေးလုံးဖြစ်အောင်ဘလူးလုံးမလဲဟုတ်တယ်တစ်လုံးလေးဖယ်လိုက်မယ်ဟုတ်ပြီနော်ကဲတစ်လုံးလေးဖယ်လိုက်ပြီဒါဆိုသူ့မှာလေးလုံးအဲဆိုအဲ့တစ်လုံးလေးဘလူးလုံးမလဲဟုတ်တယ်ဒီဘက်ကတချို့၃လုံးရှိနေတဲ့ဘက်မှာတစ်လုံးလေးသွားပို့လိုက်တော့သူ့ဘယ်နဲ့လုံးလဲလေးလုံးသွားပေါက်လားဟုတ်ပြီနော်ဟာကြည့်ပါအောင်ဒါဆိုရင်သားမီးတို့အုပ်စုတစုစီမှာအရေးအတွက်ချင်းကဘာဖြစ်သွားလဲအေးတူသွားပြီပိုးတောင်လွယ်သွားပြီဟုတ်ပြီနော်အဲဆိုအဲ့ဒီဒီမှာလေးလုံးလေးလုံးလေးလုံးကိုဘာလုပ်လိုက်မှာလဲအေးပေါင်းလိုက်မယ်ဒါဆိုပေါင်းကြည့်ကြည့်ရအောင်၄နဲ့၄နဲ့ပေါင်း၈၈နဲ့၄နဲ့ပေါင်း၈နဲ့၄နဲ့ပေါင်း၈ရဲ့မိတ်ဆွေက2ဟုတ်တယ်ဒါဆိုဟိုဘက်၄မှာဘယ်လောက်ကျန်နေမှာလဲ2ကျန်နေမယ်ဒါဆိုရင်ဒီချေတို့ပေါင်းလိုက်တာက12သဘောပေါက်လားရမယ်เนาะအဲ့တော့အခုလိုမျိုးခြေတို့ဒီ၄ခုနဲ့မူတီပြီးတွက်တော့လဲ၁၂ရတယ်အစောတော့အဲ့လိုမျိုး၅ခုနဲ့မူတီပြီးတွက်ပြီးတော့ပိုနေတဲ့နှလုံးနဲ့ပေါင်းတော့လဲ၁၂ပဲကဲဒါဆိုနောက်တစ်မျိုးကဲဘယ်လောက်ရအောင်ထားမလဲကဲ၅လုံးလဲထားပြီးသွားပြီ၄လုံးလဲထားပြီးသွားပြီနောက်တစ်မျိုးဘယ်နှလုံးထားလို့ရသေးလဲဟုတ်တယ်၃လုံးဖြစ်အောင်လဲထားလို့ရတယ်ကဲဒါဆို၃လုံးဖြစ်အောင်ဘယ်လိုလုပ်ကြမလဲဟုတ်တယ်ဒါဆိုသူ့စီကနှလုံးကိုဒီခြေတို့ကထုတ်လိုက်မယ်ရော့ဒီမှာနှလုံးဟုတ်ပြီနော်ဒါဆိုသူက3လုံးဖြစ်သွားမယ်။ဒါဆိုသူက4လုံးဖြစ်နေတယ်။အဲ့တော့3လုံးဖြစ်အောင်ဘယ်လိုလုပ်မလဲ။ဟုတ်တယ်။သူစီက1လုံးလေးကိုဖယ်လိုက်မယ်။ဒါဆိုဒီဘက်မှာ1လုံး။ဒါဆိုရင်သူလဲ3၊သူလဲ3၊သူလဲ3။ဒါဆိုဒီမှာဖယ်ထားတဲ့ဟာတွေကဘယ်လောက်ရှိနေလဲ။ဟုတ်တယ်။3လုံးရှိနေတယ်။ရမယ်နော်။ဒါဆိုရင်စုစုပေါင်းလိုက်တော့ဟုတ်လားအလုံးကြည့်လိုက်တော့ဒီမှာဒီမှာ3လုံးဒီမှာ3လုံးဒီမှာ3လုံးဒီကနေဖယ်လိုက်တဲ့1လုံးရယ်ဒီကနေဖယ်လိုက်တဲ့1လုံးရယ်က3လုံးတစ်ဖွဲ့ပြန်ဖြစ်သွားတယ်။ရော့ဒါနောက်တစ်ရက်ကိုအဲဒီမှာ3လုံးထပ်ပြီးလိုက်လို့ရတယ်။ဟုတ်ပြီနော်။အဲဒါဆိုရင်ဒီမှာတသားမိမိတို့မှာ3လေးတွေဘယ်နှခါရှိလဲ။ပူပေါင်းလေးတွေ3လုံး3လုံး3လုံးဘယ်နှဖွဲ့ရှိသွားလဲ။အဲ4ဖွဲ့ရှိသွားတယ်။ဟုတ်ပြီနော်။ဒါဆိုရင်အဲ့ဒီ3လုံးလေးတွေ3လုံးလေးတွေ4ဖွဲ့ကိုဒီချေတို့ကပေါင်းပြီးလိုက်ရုံပဲ။သဘောပေါက်လား။ဟုတ်ပြီနော်ဒီမှာ3နဲ့3နဲ့ပေါင်း6ဟုတ်ပြီနော်ဒီမှာ6 6နဲ့3နဲ့ပေါင်း9 9နဲ့3နဲ့ပေါင်း12သဘောပေါက်လားရမယ်နော်ကဲဟုတ်ပြီဒါဆိုအုပ်စုလေးတွေဖွဲ့ပြီးပေါင်းတတ်ပြီလားရမယ်နော်အဲတသားမိမိတို့ကအဲ့ဟာကိုနော်ဘာတွေစော့ကြည့်လို့ရလဲဆိုရင်ဥပမာအိမ်မှာကိုကမုံတွေရှိတယ်ပေါ့နော်အဲ့ဒီမုံတွေကိုအဲလူတွေဝေခွဲပေးမယ်ဆိုရင်တော့အုပ်စုစီမှာမုံလေးဘယ်နှခုစီထားမလဲအဲ့လိုမျိုးလေးသာသမီးတို့ဆော့ကြည့်လို့ရတယ်။ဟုတ်ပြီနော်အဲဒီလောက်တက်တိုင်းလည်းသာသမီးတို့ကျွမ်းနေပါပြီနော်။ကဲဒါဆိုရင်ဒီတစ်ခါကြာတော့ဒီချေတို့ဒီမှာငပြောသီးလေးတွေကြည့်ရအောင်။ကဲငပြောသီးလေးတွေဘယ်နှလုံးရှိမဲ့ထင်လဲ။ဟုတ်တယ်ငပြောသီးလေးအုပ်စုတစုမှာဘယ်နှလုံးရှိလဲ။အဲနှလုံးရှိတယ်။အုပ်စုလေးကဘယ်နှစုရှိလဲ။ဒီနေ့
3 4 စုဟုတ်ပြီနော်အဲ့ဆိုရင်တလုံးတလုံး sorry တအုပ်စုတအုပ်စုမှာနှလုံးအဲ့တော့4စုဆိုတော့ဘယ်လိုလုပ်မလဲဟုတ်တယ်ဒီမှာ2 2 2 2ကိုအဲ့4ခါပေါင်းလိုက်မယ်အဲ့တော့ဒီမှာ2 4 6 8စုပေါင်းဘယ်နှလုံးလဲအဲ8လုံးသဘောပေါက်လားနှစ်ကို4ခါပေါင်းလိုက်တယ်ဟုတ်ပြီနော်အဲ့တော့2နဲ့2နဲ့ပေါင်း4 4နဲ့2နဲ့ပေါင်း6 6နဲ့2နဲ့ပေါင်း8ဒီလိုသွားမယ်သဘောပေါက်လားရမယ်နော်ကဲဟုတ်ပြီဒါဆိုရင်ဟာဒီချေဟုတ်ပြီနော်အဲ့လိုကြီးအမြဲတမ်းပေါင်းနေရတာဒီချေကြာတယ်ဟုတ်လားထားပါစို့အခုဒီချေတို့ကဒီမှာနော်ဒီမှာ2 2 2 2 4ကိုတည်းမလို့ပေါ့မဟုတ်ဖဲနဲ့ထားပါစို့နှစ်တွေအခုတရားနှစ်တွေအခု200နှစ်တွေဟာအဲ့လိုအများကြီးဆိုရင်ဘယ်လိုလုပ်ကြမလဲပေါင်းလို့ပြီးမှာကိုမဟုတ်တော့မျက်စိတွေလည်းရှုပ်ကုန်မှာဟုတ်လားဒါဆိုရင်ဘယ်လိုလုပ်မလဲအေးဒီချေတို့မှာနီလန်းလေးရှိပါတယ်ကဲဟုတ်ပြီနော်အဲ့လိုမျိုးဒီချေတို့ကပေါင်းတာဒီမှာနှစ်နဲ့နှစ်နဲ့ပေါင်း၄၄နဲ့နှစ်နဲ့ပေါင်း၆၆နဲ့နှစ်နဲ့ပေါင်း၈ဆိုတာလေးနဲ့နော်ဖြန့်ပြီးပေါင်းနေရတာပေါင်းတာတွေတစ်စင်းဒီမှာနှစ်ကို၄ကပေါင်းလို့ဒီချေတို့ကမလုပ်တော့ဘဲနဲ့အမြန်နီလန်းလေးဟုတ်ပြီနော်ကဲဒီချေဒီမှာနီလန်းလေးပြင်မယ်ဘလို့လောက်ကြမလဲဆိုဒီချေတို့ဒီအမြောက်ဆိုတဲ့အရာလေးကိုသုံးပါမယ်ဗာလေးတယ်လေအဲအမြောက်ကဲသားမီးတို့ကြည့်ပါအောင်အမြောက်အမြောက်မြင်ဘူးလားဟုတ်ပြီနော်အဲ့တော့တိနေပြီးသားသားမီးလည်းရှိမယ်အခုမှလေးလာရင်သားမီးလည်းရှိမယ်ဟုတ်ပြီနော်ကဲအမြောက်ရဲ့ပုံစံလေးကဘာနဲ့တူလဲဟုတ်တယ်ကြက်ချီခက်ကလေးနဲ့တူတယ်ဟုတ်လားသားမီးတော့ကဲကိုယ့်ရဲ့လက်ဒီလက်နှစ်ဖက်ကိုသုံးပြီးကြက်ချီပုံစံလေးလောက်ကြည့်ပါအောင်ဟုတ်ပြီအဲ့လိုပုံစံလေးဟုတ်ပြီနော်ကဲအဲ့ဒါကိုဘာလို့ခေါ်လဲဟုတ်တယ်အမြောက်လို့ခေါ်တယ်ရမယ်နော်ဘာလို့ခေါ်လဲအမြောက်လို့ခေါ်တယ်ကဲဒါဆိုရင်အဲ့ဒီအမြောက်ကလေးကိုဒီချေတို့ကဘယ်လိုလုပ်ကြမှာလဲရမယ်နော်ဒါဆိုရင်နဲ့အစောတုန်းကနော်အစောတုန်းကဒီချေတို့ဒီမှာ2 2 2 2အဲ့လိုမျိုး2 4ကဟုတ်လားအဲ့တော့အုပ်စုတစုမှာနှလုံးဟုတ်ပြီနော်ပြီးရင်အုပ်စု4က4စုရမယ်နော်အဲ့တော့နှစ်ကလေးကိုဒီချေတို့ကအစတုန်းကဒီမှာ4ကပေါင်းတယ်အဲ့လိုနှစ်ကို4ကပေါင်းတယ်လို့မပြောတော့ဘဲနဲ့ဒီချေတို့ကဘလို့လုံးရိုက်ဘလို့လုံးလိုက်ရင်ရလဲဆိုတော့နော်ဒီမှာနှစ်ကလေးတွေအုပ်စု4ခုရှိတယ်အဲ့တော့အဲ့ခါ4ကပေါင်းတယ်အဲ့လိုမပြောတော့ဘဲနဲ့ဒီချေတို့ဒီအဲ့ဒီ4ကမပေါင်းတော့ဘဲနဲ့4နဲ့မြှောက်ချလိုက်မယ်ရမယ်နော်4နဲ့ဘာလုပ်လိုက်မလဲအဲမြှောက်လိုက်မယ်ရမယ်နော်အဲ့တော့အုပ်စုတစုမှာရှိတဲ့အရေးအတွက်နှစ်ကလေးကိုအုပ်စုအရေးအတွက်ဖြစ်တဲ့4နဲ့မြောက်ရမယ်နော်ဒီမှာအုပ်စုတစုမှာရှိတဲ့အရေးအတွက်က2အုပ်စုရေးအတွက်က4ဟုတ်ပြီနော်အဲ့နှစ်ခုကိုဒီချိုးတော့မြှောက်လိုက်တယ်ဒါဆိုရင်ဒီဘက်မှာစုစုပေါင်း8နော်ဒီမှာအဖြေလေးကိုဒီဘက်မှာလာရေးတယ်ဟုတ်ပြီနော်ကဲအဲ့ဒါလေးကိုဒီချိုးတော့ဘယ်လိုဖက်ရလဲဆိုတော့နော်ဒီမှာ2အမြောက်4အညီ8ဟုတ်ပြီနော်ဒီချိန်နောက်ကလိုက်ပြောကြည့်ပါ2အမြောက်4အညီ8ပြောကြည့်ပါဦးဟုတ်တယ်2အမြောက်4အညီ8ရမယ်နော်အဲ့တော့မြှောက်တဲ့အခါမှာအရှိကမြှောက်တဲ့ဒီဒီချေတို့တီဂိန်းပေါ့ဟုတ်ပြီနော်ဒီအရှိကဂိန်းလေးပါထားမှာလဲဟုတ်တယ်ဒီအုပ်စုတစုမှာဘယ်လောက်ရှိလဲထားလိုက်မယ်နှလုံးရှိရင်1 3လုံးရှိရင်3 4လုံးရှိရင်4ထားမှာကဲအုပ်စုလေးဘယ်နှစုရှိလဲအဲ4စုရှိတယ်ဒါဆိုရင်နောက်မှာအမြောက်4သဘောပေါက်လားဟုတ်ပြီနော်အဲ့ဆိုဒီနောက်ကဟာကြဒီချေတို့ဒီကရလာတဲ့ဟာပေါ့နော်ဒီမှာ2 4 6 8အဲ့ဒါလိုရေးမှာသဘောပေါက်လားရမယ်နော်အဲ့တော့2အမြောက်4ဆိုတာဒီဒီချေတို့ဘာလေးကိုအတူကောက်ရေးလိုက်လဲဆိုအစွန်တော့ကလို့2 4 6 8 2ကို4က2အပေါင်း2အပေါင်း2အပေါင်း2ဆိုအကြာကြီးပဲရေးရတယ်လက်တွေလည်းညောင်းတယ်ပါးစပ်တွေလည်းညောင်းတယ်ဟုတ်လားနော်အဲ့ဒီထက်များလာအောင်မယ်10ခါရော12ခါရော18ခါရောဆိုဟာမလွယ်ဘူးနော်ဒါကြောင့်မို့အဲ့ဒါလေးကိုဒီချေတို့ကအတူလေးခြုံပြီးတော့ဘာလုပ်လိုက်လဲဆိုတော့ဒီမှာ1 2 3 4 4ကမလို့4လို့ရေးလိုက်တာဒါပဲဒါပေမဲ့အလဲကောင်းမှာအပေါင်းမဟုတ်တော့ဘဲနဲ့ဘာလို့ခေါ်လိုက်လဲအမြောက်လို့ခေါ်လိုက်တယ်ဘာလို့ခေါ်လဲအဲအမြောက်သဘောပေါက်တယ်နော်ဟုတ်ပြီကဲဒါဆိုတစ်ခါတော့ပြန်ဖတ်ကြည့်ရအောင်2အမြောက်4အညီ8ရမယ်နော်အဲ2အမြောက်4ဆိုတာဘာပြောရလဲဟုတ်တယ်နှစ်ကို4ကပေါင်းထားတာလို့ပြောတာဟုတ်ပြီနော်4ကပေါင်းထားတယ်ဆိုတော့ဒီချေတို့ဒီနှစ်ကိုဒီမှာ4လုံးဖြန့်ပြီးမရေးတော့ဘဲနဲ့အဲ့ဒီ4လုံးဆိုတဲ့4လေးကိုရေးလိုက်ပြီးတော့အမြောက်ရေးလိုက်တာသဘောပေါက်လားရမယ်နော်ကဲဟုတ်ပြီဒါဆိုသားမီးတို့ဒီဘက်မှာနမူနာလေးလေ့ကြည့်အောင်ဟုတ်ပြီဒါလေးကိုဒီချေတို့ကပုံစံလေးတွေရေးကြည့်မယ်ဒီမှာပန်းသီးလေးတွေဘယ်နှလုံးရှိလဲအဲဒီမှာ3လုံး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 ဟုတ်ပြီနော်ဒါဆိုရင်ဒီမှာ3လုံး3လုံး3လုံးဘယ်နှခါလဲဟုတ်တယ်အဲ့တော့အုပ်စုတစုမှာကပန်းသီးက3လုံးအုပ်စုလေးကဘယ်နှစုလဲ
တီနေ3 4 5ဘယ်နှစုလဲငါစုဟုတ်ပြီနော်ကဲဒါဆိုလို့ရှိရင်တကယ်တော့ဒီပန်းသီးလေးတွေစုစုပေါင်းအောင်သိချင်ရင်3 4ကိုဘယ်နှခါပေါင်းမှာလဲအဲ9ခါပေါင်းမယ်3အပေါင်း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 3ဟုတ်ပြီနော်အစပေါင်းကြည့်ရအောင်3နဲ့3နဲ့ပေါင်း6 6နဲ့3နဲ့ပေါင်း9 9နဲ့3နဲ့ပေါင်း12 12နဲ့3နဲ့ပေါင်း15ရမယ်နော်ဒါဆိုရင်ဒီချေတို့ဒီမှာ3ကို9ခါပေါင်းလိုက်တာဒီဘယ်လောက်ရလဲအဲဒီမှာပန်းဒီအလုံးပေါင်း15အလုံးရှိတယ်ဟုတ်ပြီနော်ဒါဆိုဒီချေတို့ဒီအဲ့လိုမျိုး3အပေါင်း3အပေါင်း3အပေါင်းလို့ဖြန့်ပြီးတော့မရေးနေတော့ပဲနဲ့ဟုတ်ပြီနော်ဘယ်လိုလေးရေးလိုက်မလဲဆိုဒီမှာ3 9ခါဒီမှာ3အပေါင်း3အပေါင်းအဲ့လိုကြီးမရေးတော့ပဲနဲ့9ခါဖြစ်တဲ့အတွက်ဒီမှာအုပ်စုလေး9ခုဖြစ်တဲ့အတွက်ဒီချေတို့ဒီနောက်ကနေ5ဆိုပြီးတော့ရေးလိုက်မယ်နော်တအုပ်စုမှာ3လုံးအုပ်စုလေးက5စုမလို့အမြောက်5ဟုတ်ပြီနော်အပေါင်းရေးရလားအမြောက်ရေးရလားအဲအမြောက်ရေးရဒါဆိုဒီမှာ3 5လीဟုတ်လား3အမြောက်5ပေါ့နော်3အမြောက်5အညီအဲဒီမှာဘယ်နဲ့လုံးလဲဟုတ်တယ်15သဘောပေါက်လားရမယ်နော်အဲဒါလေးကိုဘယ်လိုဖတ်မလဲတစ်ချက်ကိုဖတ်ပြပါအောင်3အမြောက်5အညီ15ကဲတစ်ခါပြန်ဖတ်ပြပါအောင်3အမြောက်5အညီ15ရမယ်နော်ကဲဒါဆိုဒီ3ဆိုတာဒီဘယ်နေရာဟာကိုယူတာလဲဟုတ်တယ်အုပ်စုလေးတစုမှရှိတဲ့အရေးအတွက်ကိုရှေ့မှာရေးတယ်ဟုတ်ပြီနော်ပြီးရင်နောက်ကတခြားတော့အမြောက်ကလေးရေးတယ်ပြီးရင်ဘာနဲ့မြောက်မလဲဆိုရင်အုပ်စုလေးအရေးအတွက်ဟုတ်ပြီနော်ဒီမှာအုပ်စုလေးဘယ်နှစုရှိလဲ5စုဒီမှာတစု2စု3စု4စု5စုအုပ်စု5ခုဖြစ်လို့5လို့လာရေးတယ်ဟုတ်ပြီနော်ပြီးရင်ဒီဘက်ကညီမချင်းရဲ့ဒီဘက်ဒီပါရေးလေဟုတ်တယ်ဒီပန်းဒီအလုံးပေါင်းရဲ့အရေးအတွက်ကိုလာရေးတယ်ပါရေးလေဟုတ်တယ်ပန်းဒီအလုံးပေါင်းဒီမှာဆိုရင်3 6 9 12 15ဒီဟာလေးလာရေးတယ်အဲ့ဒါရေးတယ်မလားဟုတ်ပြီနော်ကဲဒါဆိုရင်ဒါလို့တပည့်လို့ဒီဘက်မှာအစမ်းလေးတွေရေးကြည့်အောင်ဟုတ်ပြီနော်ကဲဒါဆိုရင်ပထမတက်ခုကာကြီးလေးကိုဒီချင်းနဲ့တူတူလုပ်မယ်အောက်ကစာလေးရတော့လာမီတို့ကိုယ်တိုင်လုပ်ရမယ်နော်အဲ့ဒီမှာအမြောက်သုံးပြီးတော့ဒီချေတို့ရေးကြည့်မယ်ကဲဒါဆိုရင်ဒီအမြောက်ရဲ့ရှေ့လေးဒီပါရေးမှာလဲဟုတ်တယ်တအုပ်စုမှာရှိတဲ့အရေးအတွက်ကိုရေးမယ်ကဲဒါဆိုဒီဘဲလေးတွေအုပ်စုတစုမှာဘယ်နှကောင်ရှိလဲအဲ3ဒီမှာဒီချေ3ရေးလိုက်ပြီဟုတ်ပြီနော်ပြီးရင်နောက်မှာအမြောက်ဒါဆိုအမြောက်နောက်ကဘာရေးမှာလဲဟုတ်တယ်အုပ်စုအရေးအတွက်ကိုရေးရမှာကဲအုပ်စုလေးဘယ်နှစုရှိလဲတစု2စုဒါဆိုဘာရေးမလဲအဲနှစ်စုဖြစ်လို့နှစ်ဆိုပြီးတော့လာရေးမယ်ဟုတ်ပြီနော်အဲဆိုရင်ဒီမှာ3အမြောက်2အညီဒီဘက်ကဘာရေးမှာလဲဟုတ်တယ်အလုံးပေါင်းရေးအတွက်ကိုရေးမှာအဲဆိုဒီမှာ3ဒီမှာ3ဆိုတော့3 3ပေါင်းလိုက်တော့အဲ6သဘောပေါက်လားဟုတ်ပြီနော်ဒါစစ်တားလေးဖတ်ကြည့်ပါဦး3အမြောက်2အညီ6ဖတ်ကြည့်ပါဦးဟုတ်တယ်3အမြောက်2အညီ6ရမယ်နော်ကဲဒါဆိုနံပါတ်ခါခွေကဲတသားမမီတော့ကဲရေးကြည့်ပါအောင်အစွမ်းနာတစ်ချေပြောသလိုဟုတ်ပြီနော်အစွမ်းနာတစ်ချေပြောသလိုရေးကြည့်မယ်ကဲစဉ်းစားကြည့်ပါအောင်ဘယ်လိုလုပ်မလဲပထမကွက်လက်လေးမှာဗာရေးကြမှာလဲဟုတ်တယ်အုပ်စုတစုမှာရှိတဲ့အရေးအတွက်ကိုရေးမယ်ကဲဒါဆိုဒီအုပ်စုလေးတစုမှာအရေးအတွက်ဘယ်နှစ်ခုရှိလဲဒီမှာမုံလေးတွေအဲ4ခုရှိတယ်ဒါဆိုဒီနားဗာရေးမှာဟုတ်တယ်လေကဲဒါမျိုးတော့လိုက်ရေးနော်ကိုယ့်ရဲ့ပုံလေးစာအုပ်လေးမှာလိုက်ရေးပါကဲဟုတ်ပြီဒါဆိုနောက်မှဒီချိန်ကဒီမှာကြက်ချီခက်လေးအဲ့ကြက်ချီခက်လေးကိုဘာလို့ဖတ်လဲဟုတ်တယ်အမြောက်ပြန်ပြောပါဦးဘာလို့ဖတ်လဲအဲအမြောက်ဒါဆိုဒီမှာလေးအမြောက်အဲ့ဒီအမြောက်ကလေးရဲ့နောက်မှာဘာရေးမှာလဲဟုတ်ပါတယ်အုပ်စုအရေးတွေဘယ်နှစ်စုရှိလဲရေးမှာဟုတ်ပြီကဲဘယ်နှစ်စုရှိလဲရေးကြည့်အောင်တစု2စု3စု4စု5စုဘယ်နှစ်စုလဲ5စုဒါဆိုရင်ဘာရေးမလဲဟုတ်တယ်4အမြောက်5ရမယ်เนาะကဲဟုတ်ပြီဒါဆိုဟိုဘက်ကညီမချင်းရဲ့ဟိုဘက်ကဘာရေးကြမှာဟုတ်တယ်စုစုပေါင်းအောင်ရေးမှာအဲ့ဆို4အမြောက်5ဆိုတာဒီဘာကိုပြောတာလဲ4ကို5ကပေါင်းထားတယ်လို့ပြောတာဟုတ်ပြီနော်ဒီမှာလည်းပဲ3အမြောက်နေဆိုတာ3ကို2ခါပေါင်းထားတာဟုတ်လားဒီလိုပြောတာ3အမြောက်နေဆိုတာ3အပေါင်း3ခု4အမြောက်5ဆိုတာ4ကို5ခါပေါင်းမယ်1 2 3 4
ငါးကပေါင်းမယ်ကြည့်ဒါဆိုအပြည့်ဘယ်လောက်ရမလဲပေါင်းကြည့်ပါဦးလေးနဲ့လေးနဲ့ပေါင်းရှင်းရှင်းနဲ့လေးနဲ့ပေါင်းစနေစနေနဲ့လေးနဲ့ပေါင်းစချောင်းစချောင်းနဲ့လေးနဲ့ပေါင်း20ကြည့်ဒါဆိုစုစုပေါင်းဘယ်လောက်ရလဲအဲ20ဆိုတော့တချို့တို့ဒီညီမချင်းရဲ့ဒီဘက်မှာလာရေးပါတယ်သဘောပေါက်လားရမယ်နော်ကြည့်ဒါဆိုဒါလေးကိုဖတ်ကြည့်ပါဦးလေအမြောက်၅အညီ20ကဲတစ်ခါလောက်ပြန်ဖတ်ပါအောင်လေအမြောက်၅အညီ20ကဲဟုတ်ပြီလေအမြောက်၅ဆိုတာပြောရလဲဟုတ်တယ်လေ၅ကပေါင်းတယ်လို့ပြောတာဟုတ်ပြီနော်ဒီမှာတော့၅ကလေးကို၅ကပြည့်အောင်ရေးတယ်ဒီမှာတော့၅ကမရေးဘဲနဲ့အဲ့ဒီ၅ဆိုတဲ့ဟာလေးကိုဒီမှာလာရေးပြီးတော့အမြောက်လို့ရေးလိုက်တာဟုတ်ပြီနော်ဟဲ့လေးအမြောက်၅ဆိုတာဒီလေး၅ကပေါင်းတာက20ရပါတယ်ဒီလိုပြောတာရမယ်နော်ကဲဟုတ်ပြီလားဆိုနဘက်ကငယ်လေးတသားမီးတော့ကိုယ်တိုင်းကြည့်ပြီးရေးကြည့်ပါအောင်ကဲအပေါ်ကလိုပဲလှုပ်ကြည့်ပါကဲဟုတ်ပြီရေးပြီးပြီလားကဲဒါဆိုရှေကင်းလေးဗာရေးမလဲရှေကင်းလေးမှာဗာရေးရမှာလဲဟုတ်တယ်တအုပ်စုမှာရှိတဲ့အရေးအတွက်ကိုရေးမယ်ဟုတ်ပြီနော်ကဲဒါဆိုဒီမှာပန်းအိုးလေးတွေဒီမှာသူကအစုလိုက်ပေးထားတယ်ဒီပန်းအိုးလေးတအုပ်စုမှာပန်းလေးဘယ်နှပွင့်ရှိလဲနှစ်ပွင့်လဲဆိုတော့တအားသမီးတို့ဗာရေးထားလဲနှီးမဲရလားနှီးရဟုတ်ရဲ့လားဟုတ်တယ်နော်ကဲဒါဆိုနောက်မှာဒီချိန်တော့ဒီမှာအမြောက်ကလေးရေးလိုက်တယ်ဒါဆိုအဲ့ဒီအမြောက်နောက်မှာဘာရေးကြမလဲဟုတ်တယ်နော်အဲ့ဒီအမြောက်ရဲ့နောက်မှာဒီချိန်တော့အုပ်စုလေးဘယ်နှစုလဲကဲရေးကြည့်မယ်ဒီ1 2 3 4 5 6ဘယ်နှစုလဲအဲ6စုကဲဟုတ်ပြီဒါဆိုဒီချိန်တော့ဒီဒုတိယနေရာလေးမှာ6ကဲဒါဆိုနှစ်အမြောက်6ဆိုတာဘာပြောရလဲဟုတ်တယ်နှစ်ကိုအဲဒီပန်းအိုးလေးတနေရာစီမှာနေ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 အဲ့ဒါလို့အကြောင်းမို့ဒီချေတို့ဒီနှစ်ကို6ခါပေါင်းတယ်လို့ပြောတာဟုတ်ပြီနော်နှစ်အမြောက်6ဆိုတာဘာပြောရလဲအဲနှစ်6ခါပေါင်းတယ်လို့ပြောတာကဲဒါဆိုနှစ်6ခါပေါင်းကြည့်ရအောင်နေနဲ့နေနဲ့ပေါင်း4 4နဲ့နေနဲ့ပေါင်း6 6နဲ့နေနဲ့ပေါင်း8 8နဲ့နေနဲ့ပေါင်း10 10နဲ့နေနဲ့ပေါင်းစနေဟုတ်ပြီနော်ကဲဒါဆိုရင်ပန်းပွင့်အလုံးပေါင်းဘယ်လောက်ရလဲဟုတ်တယ်12ပွင့်ဒါဆိုဒီချေတို့ဒီညီမချင်းရဲ့ဘေးမှာ12လို့လာရေးပါတယ်မှန်ရဲ့လားဟုတ်ပြီနော်ကဲဟုတ်ပြီဒါဆိုအဲ့ဒါလေးကိုဖတ်ပြပါအောင်ဘယ်လိုဖတ်မလဲ2အမြောက်6အညီ12ကဲတစ်ခါဖတ်ပြပါအောင်2အမြောက်6အညီ12သဘောပေါက်လားရမယ်နော်2အမြောက်6ဆိုတာဘာပြောရလဲဟုတ်တယ်နှစ်6ခါပေါင်းတယ်ဟုတ်ပြီနော်ကဲဒါဆိုရင်ဒီချေတို့ဒီဘက်မှာကဲရေးကြည့်ပါအောင်ဒီဘက်ကကြီးကဲဟုတ်ပြီဒါဆိုအရှိဆုံးမှာတောက်သူတို့ဘာရေးမလဲဟုတ်တယ်တအုပ်စုမှာရှိတဲ့အရေးအတွက်ကိုရေးမယ်ကဲဒါဆိုဒီတအုပ်စုမှာလက်ကလေးဘယ်နှကောင်ရှိလဲရေးကြည့်ပါအဲ6កောင်ဒါဆိုသားမျိုးဒီရှိဆုံးကဘာရေးမလဲဟုတ်တယ်6ကဲဒါဆိုနောက်မှာအမြောက်ရေးလိုက်တယ်တဲ့ဟုတ်ပြီနော်ပြီးရင်နောက်မှာကွက်လက်ကဲဒါဆိုဒီချေတို့ဘာရေးမလဲအဲ့ကွက်လက်ကဟုတ်တယ်အုပ်စုဘယ်နှစုရှိလဲကဲရေးကြည့်မယ်တစု2စု3စုဘယ်နှစုလဲအဲ3စုဒါဆိုအဲ့နေရာမှာဘာရေးမှာလဲဟုတ်တယ်3သဘောပေါက်လားဟုတ်ပြီနော်အဲ့တော့6အမြောက်3ဆိုတာဒီဘာပြောရလဲသာမီးတို့6 6 6 6ကို3ကအဲပေါင်းတယ်လို့ပြောချင်တာရမယ်နော်6 3ကပေါင်းလို့မပြောတော့ဘဲနဲ့6အမြောက်3လို့ပြောလိုက်တာအမြောက်3ဆိုတာ3ကပေါင်းတယ်လို့ပြောတာဟုတ်ပြီနော်အမြောက်3ဆိုတော့3ကပေါင်းတယ်ကြည့်ရဆိုရည်ကြည့်ရအောင်6နဲ့6နဲ့ပေါင်းစနေစနေနဲ့6နဲ့ပေါင်းဟုတ်တယ်18သဘောပေါက်လားရမယ်နော်ကဲဟုတ်ပြီကဲဒါဆိုရင်နောက်ထပ်ကဲနံပါတ်5ရေးကြည့်ပါအောင်နံပါတ်5ကဲဟုတ်ပြီရေးပြီးပြီလား
Also di share gain lima, di share dua kali lima leh. Senang je bang, share gain lima. Okay, also di zoom masih ada dua lima. Di mana kali berita? Jadi lili berita leh. Hobi no? Kita tu di jadi lili pertama also mah jadi lili penelusur leh. Ini je bang. Okay, ngalau. Lalu di share apa lima leh? Ngah, hobi no? Lalu ngali lili pernah kali, also pernah khusi leh. Tadi kami lagi je bang, ngali lili pernah kali. Di ni tong li ngali pernah long le, li ga, dah sesi tu belum long le, ngali ga bang lu mabio robe ne, belum biom le, oke ngaku li ne miao, belum biom le, tu be, cakap no, oke, kita sesi ngaku li ga bang belau yam le, bang dia, ngane bang, tese ne ngane bang, senga ne ngane bang, nase, dah sesi jadi susu bang. Nase, hobi no? Kita solution, kita liu pergi bang belu pemle. Ngah amiao li ni nase pergi bang. Hode, ngah amiao li ni nase, ya meno? Ngah amiao li so apa juga le? Hode, ngah gu li ga bang thara nase ya le? Cao amiao dong so apa juga le? Chao gu tong ga bong ta ra lu piyo da. Hobi no, ay chao tong ga yi bian mi yi ro bè ne, miyao tong lu bè piyo lai do da. Dabo bau de no? Ke ho pa vi, da su yin. Eh, di ka jang yin, da lu de mi do ka di ma. Akwa li u ji bi do ma, si ji ya ahang tu du bè. Hobi no, di ma, di bong li u ji do shou de, ero akwa kli ne ji bi do si me, alu bong san bo. Hobi no, ke da solution ji ya ahang na bè ka ji. Di ma, jang li bè na gang le, ni li ngha ga. Hobi no, atau ini jangan lagi ngagau. Di sini ada apa di mana? Agak kali ngaguan yang kita biar popiah tabale. Di ni amal yang ngagau sih deh. Di ni amal yang ngagau. Di ni amal yang ngagau. Hobi no, kita tu di mana zoom ah, pernah gang le? Ngagau. Kita tu yang ngagau pernah kalle, osu pernah sulle. Ode, ngadu ngasuro, amyao do, tu apa bala? Ya meno, ngadu ngapsi dia dua, ngasuro, osu aji dua gue jila yang be. Nanti mah osu pernah sulle, tongsu pi dia dua, to. Ya meno, asu ngamyao tongsu adi babi wale. Ngaku tongga bang ne lupa lah. Ya meno, ngamyao tongsu babi wale, ngaku tongga bang, kita su bang jime. Ngane bang, tese ne ngane bang. Sengah, dah suruh diseru di mana? Sengah, ke pergi bang belu pemle? Ngah, amiao tong, ni sengah, cakap no? Hobi, ke dah suruh diseru nak dulu? Ke di mana bang kahui mah? Limo di lili, di mana penalung sih le? Nalung sih le? Limo di yo maci robe ne diseru di agak kuat kiri wajib biar me, no di mana? Di agak kiri di tepui je, osu jazu mah agak kiri penak kuat le? Nak kuat, rasa ni me. Kau hobi rasa osu benda su lagi jiba. Di, ni, to, li, nga, caw, benda su le? Caw su, rasa caw su sura payi mar. Ode, caw, ya meno. Kau rasa lu sih ni emiao caw sura babi wale. Ode, ni ku caw ka bang, hobi no? Kau rasa bang dia. No, di mana cerutu di mana sih dek? Nikli di mana? No, nikli u di mana? Caw ka bang, kita tu bang ji meh, tetapi milu bang ji bang belau yam le. Ode, ni ne bang, li ne ni bang, caw ne ni bang, si ne ni bang, tse ne ni bang, sen ne, tu bawa la. Dah tu di baga api ka, sen ne. Okay, di hari pagi bang belu pemle. Ni amiao caw ani seni, ya meno? Okay, hobi dah senarai nampak kangeli. Tapi tadah mula di yuk bang leh la. Di gua clear uji bila uji bila, okay uji lai bang. Bibi lah. Okay, hobi dah suci ya. Dah suci si gua ma bayi male. Ode, osu dzu masih ye dua, ke pernah khusi le? Tunggu, hobi no? Asu osu le di naga gua gabai male.
ဟုတ်တယ်အုပ်စုဘယ်နှစုရှိလဲအုပ်စုအရေအတွက်ကိုရေးမှာတစု2စု3စု4စုဘယ်နှစုလဲအဲ4စုဆိုတော့4လေးရေးလိုက်မယ်ဟုတ်ပြီနော်ကြည့်လိုက်ဆို3အမြောက်4ဆိုတာဘာပြောတာလဲဟုတ်တယ်3အမြောက်4ဆိုတာ3ကို4ကပေါင်ဒါဆိုပေါင်းကြည့်ရအောင်3နဲ့3နဲ့ပေါင်း6အဲ2ခါပေါင်းပြီးသွားပြီနောက်အဲ့ဒီ6နဲ့3နဲ့ပေါင်းကိုဟုတ်ပြီ3ကပေါင်းပြီးသွားပြီနောက်တစ်ချိန်ကျန်သေးတယ်အဲ့ဒီ6နဲ့3နဲ့ပေါင်းစနေဒါဆိုတချို့တို့4ကပေါင်းပြီးသွားပြီတော်ပြီဟုတ်ပြီနော်ဒါဆိုရင်ဒီမှာစနေကြည့်ဒါဆိုဖတ်ကြည့်ပါအောင်ဘယ်လိုဖတ်မလဲ3အမြောက်4အညီစနေသဘောပေါက်လားသာသာမမီတို့ရမယ်နော်ကဲဟုတ်ပြီကြည့်ဒါဆိုရင်သာသာမမီတို့ဒီတစ်ခါမှာပါလို့ရမလဲဆိုတော့เนาะအမြောက်လေးတွေကိုသုံးပြီးတော့မှအမြောက်တွေဒီမှာသူဒီတစ်ခါကျတော့ဖြောင်းပြန်เนาะတအားသမီးတို့ဒီမှာအမြောက်လေးပေးထားတယ်အဲ့ဒီအမြောက်လေးတွေသုံးပြီးတော့မှတအားသမီးတို့ဒီလိုအကွက်ကလေးနဲ့ပြရမှာရမယ်เนาะအကွက်ကလေးနဲ့ပြရမှာတကယ်လို့ကိုကအကွက်တွေမဆွဲချင်ဘူးဆိုသာသမီးတို့ကဘယ်လိုလုပ်လို့ရလဲဆိုတော့ဒီလိုမျိုးအပေါင်းလေးတွေနဲ့ရေးပြလဲရတယ်ဒီလိုပုံလေးဆွဲပြလဲရတယ်ကြိုက်တယ်လို့ဆွဲဟုတ်ပြီနော်တကယ်လို့ဒီမှာ3အမြောက်5ဆိုရင်ဒီလိုမျိုး3 sorry ဒီမှာပေါ့နော်တကယ်3ခုဆွဲလိုက်မယ်အဲ3ခုလေးဘယ်နှခါဆွဲရမှာအဲ5ခါဆွဲရမယ်သဘောပေါက်လားဟုတ်ပြီနော်အဲအဲ့လိုလေးတွေဆွဲကြည့်ပါနော်3အမြောက်5ဆိုရင်အဲဒီမှာအပေါ်ကခေါင်းစဉ်လေးတက်ပြီးလို့ရှိရင်3ခုလေး5ခါဆွဲကြည့်ဆွဲကြည့်ပါနော်ပုံလေးလေးဆွဲမယ်ပြီးလို့ရှိရင်ဒီအောက်ကဒီလိုမျိုးလေးလေးရေးလို့ရတယ်3အမြောက်5ဖြစ်တဲ့အတွက်3အပေါင်း3အပေါင်း3ကိုဘယ်နှခါပေါင်းမှာလဲအဲ5ကပေါင်းမှာအဲ့တော့စာရောပုံရောနှစ်ခုလုံးရေးကြည့်ပေါ့နော်သဘောပေါက်သွားကဲရေးကြည့်ပါအဲ့လိုပဲဒီမှာခါခွေးရယ်ကားငယ်ရယ်ခါကြီးရယ်ရေးကြည့်ပါဦးကဲဟုတ်ပြီရေးပြီးပြီလားကဲဟုတ်ပြီဒါဆိုတချို့တို့နံပါတ်ခါဝေးစစ်ကြည့်ရအောင်နော်ကဲနံပါတ်ခါဝေးမှာသူကဗာပေးထားလဲသာသာမီတို့အဲခုနှစ်အမြောက်နှစ်ကဲဒါဆိုခုနှစ်အမြောက်နှစ်ဆိုသာသာမီတို့ပုံလေးဘယ်လိုဆွဲထားလဲအရှိကဟာဒီအဲအုပ်စုတစုမှရှိရဲဆိုသာသာမီတို့အကွက်ဘယ်နှကွက်ဆွဲထားလဲခုနှစ်ကွက်ဟုတ်ရဲ့လားကိုပုံကိုပြန်ကြည့်ပါခုနှစ်ကွက်ဟုတ်ရဲ့လားဟုတ်ပြီနော်ခုနှစ်ကွက်လေးဘယ်နှခါဆွဲရမှာလဲအဲနှစ်ခါဟုတ်ပြီနော်ဒါတိချေကတော့ဒီနေ့3 4 5 6ဟုတ်ပြီနော်အဲအဲ့လိုမျိုးခုနှစ်ကွက်လေးနှစ်ခါဆွဲရမယ်ဟုတ်ရဲ့လားအစအနေနဲ့ရေးခြင်းဘယ်လိုရေးမလဲဟုတ်တယ်ခုနှစ်အပေါင်းခုနှစ်ရမယ်နော်အဲဒီကခုနှစ်ရယ်ဒီကခုနှစ်ရယ်ပေါင်းလိုက်တာအဲ့လိုပြောအဲ့လိုမျိုးဖြန့်မရေးနေပဲတချို့ကအတူချုပ်ခုနှစ်အမြောက်နှစ်လို့ရေးထားတာသဘောပေါက်တယ်နော်ဟုတ်ပြီကြည့်ဒါဆိုနောက်တစ်ခု6အမြောက်4ဘယ်လိုရေးထားလဲအုပ်စုတစုမှာဘယ်နှခုရှိလဲအဲ6ခုရှိမယ်ဟုတ်ပြီနော်အစရင်အဲ့လိုမျိုး6ခု6ခုဘယ်နှခါဆွဲရလဲအဲ4ခါဟုတ်ရဲ့လားသားမီးတို့4ခါဆွဲတာဟုတ်ရဲ့လားကဲဟုတ်ပြီဒါဆိုအပေါင်းပုံစံလေးနဲ့ရေးရင်ဘယ်လိုရေးလဲဟုတ်တယ်ဒီက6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 ဆိုတော့6ခု4ခါပေါင်းသဘောပေါက်လားဟုတ်တယ်ကဲဒါဆိုနောက်ထပ်နံပါတ်ကားကြီးဗားလေးလေဖတ်ကြည့်ပါဦးဟုတ်တယ်နှစ်အမြောက်ခုနှစ်ဟုတ်ပြီနော်ဒီမှာနှစ်အမြောက်ခုနှစ်တကယ်ဟုတ်ပြီဒါဆိုဘယ်လိုလုပ်ထားကြလဲဟုတ်တယ်ဒီချေတို့တစုမှာနှစ်ခုရှိမယ်တစုမှာနှစ်ခုရှိမယ်စုစုပေါင်းဘယ်နှဖွဲ့လဲအဲအဲ့လိုမျိုးလေးတွေသာသာမီးတော့ဘယ်နှခုဆွဲရမှာလဲဟုတ်တယ်ခုနှစ်ခုဆွဲရမှာဟုတ်ရဲ့လားအဲ့ဒါဒီမှာတစ်ခုတစ်ခုစီဒီနှစ်တွေနှစ်တွေနှစ်တွေဖြစ်တဲ့အတွက်နှစ်ကလေးဘယ်နှခါပေါင်းလဲအဲခုနှစ်ခါပေါင်းမှန်ရဲ့လားရရဲ့နော်ဟုတ်ပြီကြည့်ဒါဆိုရင်ဒီချေတို့နောက်ထပ်တစ်ခုကြည့်ကြည့်အောင်ဒီကံကြတော့ဘာလို့မလဲဆိုတော့ဟုတ်ပြီနော်တသားမင်းမျိုးဒီမှာပဲစီလေးတွေပေးထားတယ်ဘာလေးရလဲအဲပဲစီလေးတွေပေးထားတယ်ဆိုတော့ဒီမှာပဲစီလေးတွေစုစုပေါင်းဘယ်နှစိတ်ရှိလဲရေးကြည့်ပါဒီ2 3 4 5 6 7 8 9 10 11 12เนาะဒဇိချင်းလိုက်ရေးနေတော့တချို့တို့ကကြားတယ်ဟ
ဟုတ်တယ်နော်ဒီစီချင်းလိုက်ရင်တော့ကြားတယ်ကြားတော့အဲ့ဒါလေးတွေနော်သူပေးထားတော့ဒီမှာအဲ့ပဲစီလေး12စီပေါ့နော်အဲ့ဒါကတော့တအားသမီးတို့ဒီအမြောက်တွေနဲ့မတုံသေးဘူးပေါ့နော်အဲ့တော့ဒီတိုင်းပေးထားလို့တစ်စီချင်းရေတော့ကြားတယ်အဲ့ဒါလေးကိုတသားမိမိတို့ကအမြောက်ပုံစံလေးတွေဖန်တီးပေးရမယ်ဟုတ်ပြီနော်အမြောက်ပုံစံလေးတွေဖန်တီးပေးရမယ်အဲ့တော့တအားသမီးတို့ကအပြင်မှာလည်းလက်တွေလှုပ်ကြည့်ကြည့်မယ်ပေါ့နော်အဲ့တော့လက်တွေလှုပ်ကြည့်တော့ကို့အိမ်မှာနော်အဲ့တော့ပဲစီရှင်လဲပဲစီပေါ့ဒါပေမဲ့ပဲစီကမရှိတတ်ဘူးဆိုရင်ဥမာကြောက်ခဲလေးတွေရှိလဲကြောက်ခဲလေးတွေဆက်နှလုံးပေါ့ဒါမှမဟုတ်ဘူးဆိုတော့အမီတို့အိမ်တိုင်းမှာတော့ဘာရှိမလဲဥမာဆန်စီလေးတွေဟုတ်လားနော်အဲ့တော့ဆန်စီလေးတွေဆက်နှစီအဲယူပြီးတော့မှကိုကအုပ်စုဖွဲ့ပြီးတော့လှုပ်ကြည့်ပါဥမာတအားသမီးတို့ကဒီမှာအဲ3စီစီယူတာတို့2စီစီယူတာတို့အဲအဲ့လိုမျိုးလေးတွေအုပ်စုဖွဲ့ပြီးထားကြည့်မယ်ဟုတ်ပြီနော်ဒီမှာနမူနာအနေနဲ့တကယ်ချင်းကလောက်ပြထားတယ်သူကဒီလို2စီစီ2စီစီထားလိုက်တယ်2စီစီ2စီစီဆိုတော့သူအုပ်စုဘယ်နှစုရတဲ့လဲတအုပ်စုမှာ2စီစီထားလိုက်တယ်အုပ်စုဘယ်နှစုလဲဒီမှာ1 2 3 4 5 6ဘယ်နှစုလဲအဲ6စုအဲ့တော့အမြောက်6သဘောပေါက်လားကြမယ်နော်အဲဟုတ်ပြီအဲအဲ့လိုမျိုးတသားမိမိတို့ကကိုယ့်ရဲ့အိမ်မှာရှိရဲဆန်စီလေးတွေကိုသုံးဒါမှမဟုတ်ဘူးဆိုလို့ရှင်လေအဲ့တော့ကြောက်ခဲဖြစ်ဖြစ်ပဲစီဖြစ်ဖြစ်ကြိုက်တာပေါ့နော်အဲ့လိုလေးသုံးပြီးတော့အဲ့လိုအုပ်စုလေးဖွဲ့ကြည့်နော်နှစ်ခုစီနှစ်ခုစီထားလို့ရတဲ့အပြင်နောက်ထပ်ဘယ်လိုထားလို့ရသေးလဲနော်အညီဖြစ်ရမယ်နော်အုပ်စုတစုစီမှာပါတဲ့အရေးအတွက်တွေတူရမယ်သဘောပေါက်လားနော်ဘယ်နှစုလေးဖွဲ့လို့ရလဲဥပမာနှစ်စီထားခြင်းလည်းရတယ်သုံးစီထားခြင်းလည်းရတယ်တသားမိတို့ကြိုက်တယ်လို့ထားဟုတ်လားကြိုက်တယ်လို့ထားနော်ကြိုက်တယ်လို့ထားပြီးတော့မှအဲ့လိုလုပ်ကြည့်ကြည့်ပါကဲလုပ်ကြည့်ကြပါဘာတွေရလဲလုပ်ကြည့်ပါဦးအဲတသားမိတော့ဗီဒီယိုလေးရက်ပြီးလုပ်ကြည့်ပါနော်ကဲဟုတ်ပြီပြီးကြပြီလားကဲဒါဆိုကလေးတို့ရောဒီမှာသူကတော့နှစ်ဆူစီဟိုဗာလဲဒီဘောနော်တပုံစီကိုသူကနှစ်ဆိတ်နှစ်ဆိတ်စီတသားမိတို့ရောဘယ်နှဆိတ်စီထားရင်ညီလို့ရသေးလဲဟုတ်တယ်တကယ်လို့ပဲစီလေးကိုဒီမှာ3ဆိတ်စီထားလိုက်မယ်ဆိုရင်ချက်အယောင်ကွဲတိုင်းနဲ့လုပ်လိုက်မယ်ဒီမှာ3ဆိတ်စီထားမယ်တချေဒီမှာနောက်တစ်ခါ3ဆိတ်စီထားမယ်ဟုတ်လားကဲနောက်တစ်ခါလဲအဲ့လိုပဲဒီမှာ3ဆိတ်စီထားမယ်ဟုတ်ပြီနော်ပြီးနောက်တစ်ခုလဲအဲ့လိုပဲ3ဆိတ်စီထားမယ်ဒါဆိုအုပ်စုဘယ်နှဆူရလဲအဲဒီမှာ1 2 3 4ဆိုရတယ်တွေ့လားအဲဒါဆိုဒီချေတို့အမြောက်လေးဘယ်လိုရေးမလို့တစုမှာ3ဟုတ်ပြီနော်အုပ်စုတစ်ခုမှာ3စိတ်ပါတယ်အုပ်စုလေးကဘယ်နှခုလဲအဲ4ခုဆိုတော့3အမြောက်4နားလေလားကဲဟုတ်ပြီဒါပဲလားနောက်ထပ်ကောဘယ်လိုတွေရသေးလဲ3စိတ်ပဲလုပ်လို့ရလားနောက်ကောဘယ်လိုတွေဘယ်နှစိတ်ထားလို့ရသေးလဲတစုတစ်ပုံကဲလုပ်ကြည့်ကြပါဘယ်လောက်ရသေးလဲရပြီလားကဲဟုတ်ပြီဒီခါဘယ်လောက်ထားကြလဲဟုတ်ပြီဒါဆိုသားမီးတို့ပဲဒီချဲဒီမှာ4စီထားကြည့်လိုက်မယ်4စီဟုတ်ပြီနော်ဒါဆိုနောက်ထပ်4စီကဲဒါဆိုရင်ဒီမှာလည်းပဲခြေတို့နောက်ထပ်4စီအဲ့တော့4စီစီထားလိုက်တော့ဟုတ်လားတစုမှာ4စီစီထားလိုက်တော့ကွက်တီကြရလားပိုနေရာတွေလိုနေရာတွေရှိလားအဲမရှိဘူးဒါဆိုရတာပေါ့ဟုတ်ပြီနော်ကဲဒါဆိုရင်4စီစီ4စီစီအဲ့တော့တစုမှာက4စီအဲ့တော့အုပ်စုလေးကဘယ်နှစုလဲ3ခုဒါကြောင့်4အမြောက်3ရလားဟုတ်ပြီရမယ်နော်အဲ့အဲ့လိုမျိုးလေးစော့ကြည့်ပါသားသမီးတို့သဘောပေါက်တယ်နော်ဟုတ်ပြီအဲ့တော့သားတို့သမီးတို့ကအိမ်ကနေပြီးတော့နောက်ဒီလိုမျိုးအဲ့လိုမျိုးနောက်ထပ်ပေါ့နော်အဲ့ဒီအစီလေးတွေ18စီယူပြီးတော့အမြောက်အမျိုးမျိုးအစောနောက်လိုမျိုးဘာအမြောက်တွေရမလဲအိမ်ကနေလုပ်ကြည့်ခဲ့ပါသောပေါက်လားပြီးလို့ရှင်နောက်ထပ်ကိုယ့်ရဲ့ပတ်ဝန်းကျင်မှာဒီမှာဆိုရင်အဲဘေးမှာဒီမှာကြက်ဥကက်ကလေးတွေရှိတယ်เนาะကြက်ဥကက်ကလေးဆိုရင်ဒီမှာ3ခုစီ3ခုစီထားမလားเนาะဒါဆိုရင်ဒီချေတို့အမြောက်ပုံစံက3အမြောက်ဒီမှာ4ဘွဲ့ဆိုတော့4ဟုတ်ပြီเนาะမဟုတ်ရင်အဲ့လိုမထားဘူးဒီချေကထားပါဆိုဒီလိုဒေါင်းလိုက်ကြီးရေးကြည့်ရောဟာအုပ်စုတစုမှာဘယ်နှလုံးရှိရလဲအဲ4လုံးရှိတယ်ဒါဆိုအုပ်စုဘယ်နှစုလဲဒီမှာဟုတ်တယ်အုပ်စုက3ဆိုဒါဆိုတော့4အမြောက်3ဟုတ်ပြီနော်အဲအဲ့လိုမျိုးလေးတွေကိုယ့်ရဲ့ပတ်ဝန်းကျင်မှာရှိတဲ့ပစ္စည်းလေးတွေကိုကြည့်ပြီးတော့ဒီလိုအမြောက်လေးတွေလုပ်ကြည့်ခဲ့ပါနော်တို့တဖွဲ့စီကိုဘယ်နှခုထားမလဲပေါ့အုပ်စုတစုမှာ2ဘူးစီရေးမလားနော်ဒီမှာ5ဘူးစီရေးမလားဘယ်နှဘူးစီရေးမလဲ
နော်အဲ့လိုကိုယ့်ရဲ့ပတ်ဝန်းကျင်မှာရှိတဲ့ပစ္စည်းလေးတွေကိုကြည့်ပြီးတော့တသားမိမိတို့ကနော်ဥပမာကိုယ့်ရဲ့နေရာမှာရှိတဲ့အကွက်ကလေးတွေပဲဖြစ်ဖြစ်နော်ဖြာမှာရှိတဲ့အကွက်ကလေးတွေဖြစ်ဖြစ်စပွဲကင်းမှာရှိတဲ့အကွက်တွေဖြစ်ဖြစ်အဲ့လိုပေါ့နော်ပြီးတော့ဒီမှာကြေဥကက်တွေရေဘူးကက်တွေအများကြီးအခြားရေတွက်ဆက်သသားမိတို့အိမ်မှာပေါ်လိမ့်မယ်နော်အဲ့တော့ကိုယ့်အိမ်မှာရှိတဲ့အဲ့လိုပစ္စည်းလေးတွေလိုက်ရှာပြီးတော့ဟုတ်ပြီနော်လိုက်ရှာပြီးတော့သားတို့သမီးတို့ကဒီလိုမျိုးအမြောက်လေးလုပ်ကြည့်နော်အဲ့တော့ရှေ့ကနန်းဒီပါရေးရမှာလေဟုတ်တယ်အုပ်စုတစုမှာကိုထားလိုက်တဲ့အရေးတွက်နောက်ကနန်းကပါရေးရမှာလေဟုတ်တယ်အုပ်စုဘလောက်ဖွဲ့နိုင်လိုက်လဲဘယ်နှဖွဲ့ဖွဲ့နိုင်လိုက်လဲဟုတ်ပြီနော်ဘယ်နှပုံပုံနိုင်လိုက်လဲအဲအဲ့ဒါမျိုးနောက်ကရေးရမှာသဘောပေါက်လားရမယ်နော်အဲအစွန်တော့ကလို့ဒီပဲစီလေးတွေဒါမဟုတ်ဆန်စီပေါ့နော်ကြိုက်တာလို့ကြောက်ခဲလိုက်ရတယ်နော်အဲအဲ့ဒါလေးကိုလည်းအမြောက်ဖြစ်အောင်လုပ်ကြည့်ခဲ့ပါအစွမ်းနာပြောသလိုကိုယ့်ပတ်ဝန်းကျင်မှာရှိတဲ့ဒီလိုပစ္စည်းတွေကိုကြည့်ပြီးတော့လည်းဒီလိုအမြောက်ပုံစံလေးတွေလုပ်ကြည့်ခဲ့ပါသဘောပေါက်လားရမယ်နော်ကဲဟုတ်ပြီဒါဆိုရင်အဲအဲ့ဒါလေးတွေကတချို့တော့နောက်ချိန်ကြမှာဆက်ပြီးတော့ပြောကြမယ်ဟုတ်ပြီနော်ကဲဟုတ်ပါပြီအဲ့တော့တသားမိမိတို့ကဒီကိုယ့်ရဲ့ပတ်ဝန်းကျင်ကဒီပစ္စည်းလေးတွေရဲ့အမြောက်ပုံစံဆိုလို့ရှိရင်နော်ကိုယ့်ရဲ့အိမ်ကလူကြီးမိဘတွေကိုပြန်ပြီးတော့ပြကြည့်လို့ရတယ်နော်တအုပ်စုမှာဘယ်လောက်ရှိတယ်ဘယ်နှစုရှိလို့အမြောက်ကဘယ်လိုအဲ့လိုမျိုးလေးပေါ့နော်အဲ့တော့မဟုတ်ရင်လည်းဒီအတန်းတက်တဲ့သားတွေသမီးတွေဆိုရင်လည်းအိမ်စားလေးပို့ပြီးတော့ဒီချေလိုစစ်ကြမယ်ပေါ့သဘောပေါက်တယ်နော်ကဲဟုတ်ပါပြီဒါဆိုရင်ဒီနေ့သင်ခန်းစာကတော့ဒီလောက်ပါပဲကဲတသားမိမိတို့ဒါဆိုရင်နောက်စာသင်ချိန်မှပြန်လည်ဆုံတွေ့ပါမယ်အားလုံးပဲဘိုင်းဘိုင်းပါ